ဒီကျွန်တော်တို့ဘုရားသခင်နိုင်ငံတော်နဲ့ဒီကောင်းကင်နိုင်ငံတော်နဲ့ဒီအရာလေးကိုကျွန်တော်တို့ဆင်ခြင်မိတယ်လीเนาะဘုရားသခင်နိုင်ငံတော်ဆိုတာကိုယ်စွန်ပန်းဒီနေ့ပြောတဲ့အရာနဲ့ဆိုရင်ဒီကျုပ်ကျုပ်ရဲ့เนาะကျွန်တော်တို့အစအဆုံးဆိုတဲ့ဒီအပြင်ကအခွန်နဲ့အကာပိုင်းပေါ့ ကောင်းကင်များ၏နိုင်ငံတော်ကြတော့အိုးအတွင်းထဲမှာရှိတဲ့အနှစ်ပေါ့နော်ကောင်းကင်များ၏နိုင်ငံတော်ဆိုတာတကယ်တော့ရွေးနှုတ်ချင်းခံရတဲ့တန့်ရှင်းသူများအဖို့ဘုရားသခင်ကဆုလက်တစ်ခုအနေနဲ့ဆုလက်တစ်ခုအနေနဲ့ပြင်ဆင်ထားတဲ့နိုင်ငံတော်ကာလဖြစ်တယ်ဘုရားသခင်နိုင်ငံတော်ကြတော့သူကအစမရှိအဆုံးမရှိထာဝရအတိတ်ကနေထာဝရအနာဂတ်ထိ တည်နေနေတဲ့နိုင်ငံလို့ပေါ့နော်ဆိုတော့အဲ့ဒီနိုင်ငံတော်ကိုနှုတ်ကပတ်တော်ကအသွေးအသားနဲ့လူလာဖြစ်တဲ့အခါမှာအဲ့ဒီခရစ်တော်လူစာတီလာခံတော့လူစာတီခံတဲ့ခရစ်တော်ကအဲ့ဒီနိုင်ငံတော်ကိုတည်ပြီးဆင်းလာတာအဲ့နိုင်ငံတော်ကိုတည်ပြီးဆင်းလာတာဖြစ်တဲ့အတွက် တမသစ်ကာလမှာပထမဦးဆုံးသောယေရှုရဲ့ရှေ့ပြေးအဖြစ်ဆေလုချင်းခံရတဲ့ဗတ္တိဆန်ယောဟန်စဟောတဲ့တရားဟာကောင်းကင်နိုင်ငံတော်တည်လို့နီးပြီဆိုတာသူကစဟောတယ်။ဒါတမသစ်မှာတမသစ်ရဲ့ပထမဦးဆုံးသောပရောဖက်တိဗတ္တိဆန်ယောဟန်အဲ့တော့ဗတ္တိဆန်ယောဟန်စဟောတဲ့တရားကို နောက်ဘတ်တော်ကျမ်းစာထဲမှာသိချာကျွန်တော်တို့ကြည့်လိုက်တဲ့အခါကောင်းကင်နိုင်ငံတော်တည်လို့နီးပြီဆိုတာဒါဆိုရင်အတိတ်ဘယ်ကဗတ္တိဆန်ယောဟန်ဟောနေတဲ့အချိန်မှာကောင်းကင်နိုင်ငံတော်ဆိုတာမတည်သေးဘူးသူကတည်လို့နီးပြီပဲသူကပြောတာဆိုလိုချင်တာကသူ့နောက်မှာကြွလာမဲ့သူဟာသူ့ထက်သာ၍ကြီးမြတ်သောသူဖြစ်တယ်လို့သူကပြောတယ်အဲ့ဒီသူ့နောက်မှာကြွလာမဲ့ပုဂ္ဂိုလ်ကကောင်းကင်ဘုံကဖြစ
ကောင်းကင်ကနေကောင်းကင်အဖဆေလွတ်တဲ့အတွက်ကမ္ဘာမြေကြီးကိုနိုင်ငံဝန်ကြီးကနေမှအသွေးအသားအဖြစ်ရုပ်ခန္ဓာကိုယူပြီးတော့မှကမ္ဘာမြေပေါ်မှာဒုတိယဖြစ်တဲ့အခါမှာအဲ့ဒီလူတယောက်အဖြစ်ဝေဖွာခြင်းခံရတဲ့သားတော်ဟာကောင်းကင်ကနေဆင်းလာတဲ့နိုင်ငံဝန်ကြီးဖြစ်တယ်အဲ့တော့အဲ့ဒီကောင်းကင်ကဆင်းလာကြတဲ့ကအဲ့ဒီကောင်းကင်မှာရှိတဲ့နိုင်ငံတော်ကိုသူကသေးလာနိုင်ငံတော်
တွေကလာအဲ့ဒီနိုင်ငံတော်ကိုသူတည်ပြီးလာတာသူကိုယ်တိုင်ကနိုင်ငံတော်ဖြစ်နေတာသူကအဲ့ဒီနိုင်ငံတော်ကိုကျွန်တော်တို့အแทးကိုထဲဖို့အတွက်သူကိုယ်တိုင်ကအစင်စင်ဖြတ်ကျော်ခဲ့ရသွေးသားနဲ့လူစားတိလာခံရ33နှစ်ခွဲလူတစ်ယောက်အနေနဲ့အသက်ရှင်ရကားတိုင်းမှာအသေးခံရတယ်ညှုပ်နှံခြင်းခံရတင်းကြိုခြင်းခံရတယ်သုံးရက်နဲ့မြောက်တဲ့နေ့မှာပြန်ရှင်တယ်ပြီးတဲ့အခါမှာတက်ကြွပြီးတော့မှကောင်းကင်မှာနိုင်ငံရဲ့အခွင့်အာဏာကိုယူပြီးတဲ့အဲ့ဒီနောက်ကျမှသူဟာအသက်ရှင်စေသောဝိညာဉ်တော်အဖြစ်ရွေးနှုတ်ခြင်းခံရတဲ့ကျွန်တော်တို့အယောက်တိုင်းအแทးကိုသူတပံပြန်ကြွဝင်လာတဲ့အခါမှာအဲ့ဒီနိုင်ငံတော်ကအခုကျွန်တော်တို့ထဲကိုရောက်လာကြကြောအဲ့ဒီကောင်းကင်များရဲ့နိုင်ငံတော်ကြတော့သူကဘယ်ကနေစလဲဆိုတော့တနည်းအားဖြင့်ပြောရင်ကားတိုင်းပြီးနောက်လို့ခေါ်တယ်အသင်းတော်ခေတ်လို့ခေါ်တဲ့ဂျေဇုတော်ကာလကနေစတာဒါဆိုရင်ကားတိုင်းမတိုင်ခင်မှာ33နှစ်ခွဲညီကြီးဘုတ်ကိုဆင်းလာတဲ့လူစာတိလာခံတဲ့ခရစ်တော်ဟာအဲ့ဒီနိုင်ငံတော်ကိုသေလာတယ်လာပေမဲ့အဲ့ဒီနိုင်ငံတော်ကမတီးသေးဘူးသူကတီလူနီးပြီးလို့ပဲပြောတာအဲ့တော့ကားတိုင်းကိုဖြတ်ကျော်ပြီးတော့တေချင်းကနေပြန်ရှင်ပြီးမှ
Tuha affection say that the wind yap shit. A who's win no chin can yard it, Yongji do a yaw dine tag will be an jaw and game with their car. Any nangando, a kubama dean, that's what general a yaw dine yet. Say no long tema, a ku dean. That's when a ku jesu of gala attend of kit, nina town thee. Yjiboma gong in nangando go, payaha. Yongji do a yaw dine yet, say no long tema. You was what dee town nijit. Ludaha, Duria, a chick, Nijibo. But ye appear also, then draw a sinner at a carcharo ma. Ti Nijibo ma, Mili Nigala, Nangando Kilu call it, and hit the tongue jarro ma, to got any Nangando to got ten sharp yam. Name and Naga and hit the tongue go. Nijibo ma, any Nangando go ten sharp yam. ဒါဆိုရင်အခုကျေးဇူးတော်ကာလအတင်းတော်ခင်းနှစ်ထောင်ကြာတော့မထင်ရှားဘူးသူကလျှို့ဝှက်ပြီးတော့မှာဘယ်ထဲမှာတီထောင်လဲဆိုတော့တင်းနဲ့ကျွန်တော်ရဲ့စိတ်နှလုံးထဲမှာတီထောင်တယ်ဒါကြောင့်အဲ့ဒီကောင်းကင်နိုင်ငံတော်ဆိုတာကအစရှိတဲ့အဆုံးရှိတယ်။တနည်းအားဖြင့်ပြောနှစ်သုံးထောင်တယ်။တနည်းအားဖြင့်ပြောရင်နှစ်သုံးထောင်။အဲ့ဒါကိုကျွန်တော်တို့နားလည်ဖို့လို့ဒါဆိုရင်ကျွန်တော်တို့ယုံကြည်သူအ
င်ချင်းမွေးလျော်နှလုံးသွင်းဖို့လိုလေလို့ပြောရင်လာမယ့်အနာဂတ်မှာတနည်းအဖြစ်ပြောရင်ဘုရားသခင်ရဲ့တတ္တမရက်လို့ခေါ်တဲ့မီလီနီကာလနှစ်တထောင်ဘုရားအနာယူမဲ့ဘုရားဥပုပ်ဝင်သွားမဲ့ဘုရားသခင်ရဲ့တတ္တမရက်လို့ခေါ်နေတဲ့နေ့တဲ့နေ့ကျွန်တော်ကအဲ့ဒီထင်ရှားမဲ့နိုင်ငံတော်တဲကိုဝင်စားဖို့အတွက်အတိပ္ပေကအဲ့ဒီနိုင်ငံတော်ကိုရွေးနှုတ်ခံရတဲ့ယုံကြည်သူတွေကိုဘုရားဟာဆုလက်အနေနဲ့ပေးမှာဒါဆိုရင်အတိပ္ပေကဘာကိုဆိုလိုသလဲလို့ပြောရင်ဆုလက်လို့ပြောရင်သူကဆုလက်ဆိုတာကဟိုကျွန်တော်တို့အဖို့ခမပေးဘဲနဲ့အချောင်ရမဲ့အရာမဟုတ်တော့ဘူးသူကသူကအဲ့ဒါကိုနားလေရဒါဆိုရင်အဲ့ဒီလာမက်အနာကတ်မြေကြီးပေါ်မှာထင်ရှားမဲ့နိုင်ငံတော်ခေတ်ကာလဆိုတာကဆုလက်အနေနဲ့ဝင်စားရမယ့်သူရှိတယ်လို့ဆုမရဘဲနဲ့မဝင်စားရမယ့်သူလည်းရှိတယ်ဆိုတာကိုနားလည်ရတယ်ဒါဆိုရင်အခုကျွန်တော်ရဲ့ပြည့်စုံပံအခုကဖရားရဲ့6ရက်မှာမပြီးသေးဘူးကျွန်တော်က6ရက်ရဲ့နောက်ဆုံးသောကာလအချိန်ရောက်နေဒီ6ရက်ဆိုတဲ့ဒီပြစ်ဆုံးပံကာလမှာအရေးကြီးတာကကျွန်တော်ရဲ့ဝိညာဉ်စိတ်ခန္ဓာ၃ပိုင်းစလုံးဟာလူနဲ့ဘုရားထာဝရအတူနေမဲ့ပရတိသူ့ဥယျာဉ်ဖြစ်အောင်ဘုရားသခင်လုပ်ပေးနေပရတိတုဥယင်ဆိုတာလူနဲ့ဘုရားထောက်လာအတူနေရမယ့်အရာဖြစ်တယ်ပရတိတုဘုံကိုပြောခြင်းမဟုတ်ဘူးเนาะပရတိတုဘုံဆိုတာကလူသေးတွေရဲ့စိတ်ဝိညာဉ်ကိုခိတ္တနားခိုရအဖြစ်ထိမ့်သိမ်းထားရအရာဖြစ်တယ်ယေကြီးအောက်အရာမှာရှိတယ်လူသေးလို့ပြောရင်ဘုရားရဲ့ခွင့်လွှတ်ခြင်းခံရတဲ့သူတွေရဲ့စိတ်ဝိညာဉ်ကိုခိတ္တထားရအဲ့ဒါပရတိတုဘုံဖြစ်တယ်လူက24ထဲမှာယေရှုကတမန်ကြီးကိုယနေ့ပင်သင်သည်ငါနှင့်အတူပရတိတုဘုံမှာရှိမယ်လို့ပြောတယ်အေးအဲ့ဒီပရတိတုဘုံဆိုတာကအဲ့ဒီတမန်ကြီးကိုယေရှုပြောတဲ့အခါအဲ့ဒီနေ့မှာပဲအဲ့ဒီတမန်လည်းသတ်ခံထိတယ်ယေရှုလက်သက်ခံတယ်။ဒါဆိုရင်အဲ့ဒီအသက်ခံရတဲ့ယေရှုကအဲ့ဒီဓမြရောအဲ့ဒီနေ့မှာဘယ်ကိုဆင်းသွားလို့ဆိုတော့မြေကြီးအောင်ရက်ပရတိတုဘုံ။ဓမြကြီးကတော့ပရတိတုဘုံမှာကျန်ခဲ့တယ်။ယေရှုကပရတိတုဘုံကနေနောက်ထပ်အောက်ရက်မရဏအထိဆင်းတယ်။ယေရှုကနှစ်ကန်လုံးဆင်းသွားတာ
Damia Predi Dubu Machin. The Bema Hubama, she didn't know Damia Jaro, two at the Kare Moranasin. Through Toyoga, Matuno. That's why you Predi Dubu Suraga. Kita Yaibe. The Niapi Joye, the Doda Pite Critoga. Attend all who call it, the Doda Migo la Chisong at Chin Yoye. A day big at Chisong Jenka la Bidoa in Lupiola. That's why Yong Chi Dure, eight Yo Yagani, Pian no Talabo Cheshi, Arago Janzama, Patama, Pian Shin Dumia Lupiola. That's why Yong Chi Dure, eight Yo Yagani, Pian no Desra. Me out by the tea to Bongani. Truga Pian Pianbidoma Loka Lubongani, Bido, Chisong Genego Padoja. That's why any Chisong Gen Bibi Soye. Any me out my sheet, but the tea to Bongstrap machine. That's why you put a tea to Bongsraga Lune Paya Taura at Niamene Yamaho. Jambiomen, no, but a tea to bones of aga, lune paya, taura, a duniame niyamahoku. Lune paya, taura, a duniame niyadi, but a tea to uyem chede. But a tea to uyenga liniashi. Patama uzonga, but a tea to uyenga. Lucifa e, but a tea to uyen, look. Alakabau Chan Kanji did and get them along. Payaya Bula Pansinjin. A sa of Unai Piada candy, Gongan hit me a jigo Pansendom. At a longer than net a thin chirunga creation of Yora Bula Pansinjin. At a longer than net a thin chirunga Pansin Kanyade digabam yiga Gongan bow a dime Pansenta. Payaya gonging a bone dying, diale. Payaya gonging bone dying, slapal. Payaya gonging bone dying, minute. Eddie Pansin Kayale Kabago, Payaga. Gonging Tatawa, look call it, Nanwinian de Tega. A sin and means on the Bogu Chetel, Lucifago, Digabago, a shin the king. Bayan appear Payaga king, can be ma a by Peter. Dajau. Don't get it, Nitan Bong, Yazarunga, Pansinchen Kayare Tigaba Miha, Lucifa e, but a tea to Uyen local. But you look, Pansin Kayare Kabago, but a tea to Uyen local, Elo B. God created forever. Tawara Pia Pansin Tadamia, Aya Aloha. Tawara Dibu Yuebi Pansin Tara. Paya Pansin, the Digabam Yejigo, Payaga, Tinkara, and in a Pansin Tara Mahoku. Taura Dibo, Paukian Jin, Yu Yun Jin, Wu Hong Jin, Swing Yijin Machia, Ji will be Pansin Tara Pitta. Pansin Kayad Digabago, but a D to Uyen Lubakor. Any but a D to Uyengo, Lucifer go below, Lucifer E, but a D to Uyen. Now tap but a tea to Uyen Jaro. Longere a nit. Longere a nit chow tongue, candonga. The other king, the pan, jampan, zinke legaba. At a gabau jan can ye dip and get donga inside. Recreation piano like any recreation piano like it. The pan, jampan, zin like it. You can canya dogaba look. Longere a nit a thin chironga. Lucifer, I pretty to Uyen Jaro, at a mulagaba. Longer a net chow tongue, the pan pian pupian negaba, the pan pian panzinegabago, pupian cangaba, look on it. Eddie the pan pian panzine, pupian cangaba gulebe piaha, gonging bow a dime pian panzinta. O Hongjin, swimming jin, you yinjin, pokem, jessijin machine. Taura di on ye will be pansin video. Eddie Gabago Payanet the dandu pansin can yard it.
ตั้งชื่องามอยู่เลยก็อสิ้นอเมญสงผิดเดลูกก็ไม่ยินอสิ้นทะคินอภิพยาขันธ์ล่ะอะอะเลยแต่เจ้าดุติยะปรติตุอุยยินติอารันอิปรติตุอุยยินลูกก็ถ้าพยาเยพันธ์ชินจิมาถาวรยิยะภิพันธ์ชินล่ะแต่บิเมพยาเยพันธ์ชินจิสีมันไกลใดพยาเยพันธ์ชินจิสีมันไกลใดพยาเยยิยะเจ็ดก็เป็ดอ๋อยันตุอเมญ เอลูยันดูน่าเชื่อลูทาวราที่เอาพันธุ์สินค้าอะไรก็บ้างทาวรามันดีรอบเนี่ยอพยพที่ยาวเว้นตัวลูเอริทาวรามันดีรอบเนี่ยอพยพที่ยาวเว้นตัวจริงจังที่จริงที่ยาสูยาตัวเนี่ยที่โลกันเนี่ยที่จริงเว้นตัวเนี่ยดูเอ้ยอย่าอารมณ์กูพยายามที่ขี้ฮะยังบีมายืนหนุ่มพูดจ้ะสิมันเก่งกูตัวก็นักกูเกเรก็สวยท่าละแต่เจ้าพยายามอ่ะสิมันเก่งนักกูชีพันธุ์สินเจเนี่ยยืนหนุ่มชี คุณอาบอยู่เลยอาสามิชีอาสูมิชีเดียพิยาตะขี่ยังไงกันดอกเอริอาสามิชีเดียอาสูมิชีเดียทาวระอัตติกันเนี่ยทาวระอนาคตแต่งอาสามิชีอาสูมิชีเดียพิยาตะขี่ยังไงกันดอกก็อะไรต้องเก็บปฏิทุอุเยนลูกคอยปฏิทุอุเยนต้องมีอาชีพอะไรเนาะต้องเก็บปฏิทุอุเยนลูซิฟาอีปฏิทุอุเยนอาดันเยปฏิทุอุเยน แต่ไม่อะไรเนี่ยประเด็นที่ตัวเองเผาเปลี่ยนตัวอ่ะอพยพที่ยาวเว้นตัวไปยังนักเสด็จด้วยถ้าเรามาเก่าแต่สิ่งที่อารมณ์เนี่ยอุณหภูมิจะย่อก่อนเอร่าโก้พยายามจะยืนนับผู้ยันด้วยแต่บางทีตัวตาเราก็ล็อกก็เสียด้วยบีซีโฟก็ พยายามยืนนุ่งเชิงสีมันเก่งกว่าสาเดอเก่าเทพพอตัวเชิงเชิดยกกระเป๋าดูสัตว์ที่ลักขันในบีซีโฟก็พาพยายามยืนนุ่งเชิงสีมันเก่งกว่าสาเดอเก่าเทพพอละเอริสาเดอเก่าเทพพอบุตรคุณแม่รู้กันไปติดขันยาเลยตาเราบุเสร็จแล้วเสร็จแล้วขันยาเลยตาเราฮะ ไอ้นี่นั่งงานดอกบัวอพอมาชีเดนั่งงานดอกอพอมาชีเดปฏิทุกุยอยู่ยูวิเซนละไอ้นี่อาสามิชีอาสามิชีเดปฏิทุกุยอยู่ตุกุลันยูวิเซนละตุเทมาตัวมาละบ้าพยาเลยบ้าตุเทมาพยาเนี่ยงานนั่นเลยบ้าตุเทมาปฏิทุกุยมาบ้าตัวยูวิเซนละปีเดียกมาตัวเส้นเส้นแค่จอบีดอมานั่งทำยาวเด็ดแต่จอเลยปีเดียกนั่งงานเยี่ยสี่ยี่ไปเนี่ยคุยอนาคต อันนี้ส่งไปเลยมาชิมยาวขยับไปอัตชินจิตตัววิญญาณอาบ้าอาบ้าลูกคนเดียวตาเราเยวิญญาณฮะยงจีนละแค่เนี่ยตัวยาวตั้งเยสเซนลงเทงานนี่จะเซนจันรู้วิญญาณเทมาละเก่งเลยเก่งกว่าจันรู้วิญญาณเทมาไอ้ไอ้นั่งงานโดนเลยยาวกว่าเลยอากูน่ะปฏิทินตัววิญญาณเลยจันรู้เทมายาวกว่าไอ้ที่ต้องเสียมาเลยก็ปฏิทินตัววิญญาณกูพยายามดูแลเทมีเลยเด้อ BC form อะไรงั้นพยายามยืนนุ่งเชิงสีมันเก่งด้วยเสื้อลูกขยันเลยตาลูกค่ะกระบะมีกูเส้นละลูกพยายามเอาเตวิเส้นละไอ้ที่เบิกอะพยายามดูเหตุเหตุเส้นละถ้ามีอะไรจะโน้ตเหตุกูเปลี่ยนเวเนค่ะจะโน้ตเหตุกูเปลี่ยนเวเนจะโน้ตเหตุกูยาวละเลยแต่ปีเดียววิญญาณดอกอะลูกกูพยายามเลยอุตส่าห์เปลี่ยนเตยรอละ พยาวลูแทนเตลาบีดูกูพยาทางกูปูสองปีเลยท่ะตาลอยยิ่งชุกเลยก็ปานิปาอาพี่เลยสิว่าอัตตาปีเนี่ยวิญญาณเราอาพี่ถ้าส่วนอีกคู่ประเดี๋ยวตู้อี้มาบ้านเนี่ยเดนเนจโนเย่วิญญาณเซคแค่น่ะต้องไปจะลงดีอัพยันแหลมพยาเนี่ยปังพอสัสสัมบีเดียว พยานเนี่ยจำนวนลูกค้าอพยานอันนั้นไปอพยานอันนั้นใส่อพยานอันนั้นเช็ดอพยานอันนั้นตีอพยานอันนั้นอภัยแค่
ကုနာဆရာဆွန်ခိုင်းဝင်လာတဲ့ချိန်မှာအဲ့ဒီအချိန်မှာပင်လေကိုပါအဲ့မှာတခါလေးစစ်ကြော။အဲ့ဒီပင်လင်ဖြူစီရင်ချင်းပြီးသွားတော့မှအခုနာဆရာဆွန်ခိုင်းဝင်လာတဲ့ချိန်မှာအဲ့ဒီအချိန်မှာပင်လေကိုပါအဲ့မှာတခါလေးစစ်ကြော။အဲ့ဒီပင်လင်ဖြူစီရင်ချင်းပြီးသွားတော့မှအခုနာဆရာဆွန်ခိုင်းဝင်လာတဲ့ချိန်မှာအဲ့ဒီအချိန်မှာပင်လေကိုပါအဲ့မှာတခါလေးစစ်ကြော။အဲ့ဒီပင်လင်ဖြူစီရင်
ตัวจําไปดิมาตัวไม่เยลุပြောတာပဲအတူတူပဲယေရှုမရဏကိုစင်းသွားတယ်လို့ပြောရင်မရေချာလားဒါကြောင့်မယုံကြည်သူလို့ပြောရင်မယုံကြည်သူဟာငရဲ့အခါကြတယ်ဆိုတော့အဲ့ဒါကိုပြောတာအဲ့ဒါဆိုရင်လူတမိုင်းနှစ်ခွန်းတောင်းဆုံးသွားတော့သားတော့ဟာခမဲတော့ကိုနိုင်ငံတော်ကိုပြန်အပ်တယ်အဲ့ဒါပြီးရင်အခုမြင်နေရတဲ့ကောင်းကင်ရဲ့မြေကြီး ကောင်းကင်ဟောင်းမြေကြီးဟောင်းကိုဘုရားသခင်မိနေစကြောအဲ့ဒီမိနေစကြောပြီးမှာကောင်းကင်တဲ့မြေကြီးတဲ့ကိုဘုရားသခင်တပ်ဖန်ပြန်ဖန်စင်းတော့အဲ့ဒီတပ်ဖန်ပြန်ဖန်စင်းတဲ့ကောင်းကင်တဲ့မြေကြီးတဲ့အချိန်ကနေစပြီးထာဝရအနာဂတ်ဖြစ်သွားတယ်အနာဂတ်နှစ်ခုရှိတယ်အနာဂတ်နှစ်ခုရှိတယ်လာမယ့်အနှစ်တစ်ထောင်ကိုအနာဂတ်လို့ပဲခေါ်တယ် အဲ့ဒီအနာဂတ်နှစ်ထောင်ဆိုရင်ကောင်းကင်တဲ့မြေကြီးတဲ့ကိုတဖန်ပြန်ဖန်ဆင်းတော့အဲ့ဒါထာဝရအနာဂတ်အဲ့ဒီထာဝရအနာဂတ်ကောင်းကင်တဲ့မြေကြီးတဲ့အခြေရောက်ရင်အခုနပြောတဲ့ယေရုရှလင်မြို့တဲ့အဲ့ဒီယေရုရှလင်မြို့တဲ့ဆိုတော့ပဒတိတူဥယင်ကထာဝရတည်ရှိတော့ဒါဆိုရင်ညီကောင်မတို့အခုကျွန်တော်တို့အထဲမှာကျွန်တော်တို့စိတ်နှလုံးထဲမှာ လျှို့ဝှက်စွာတည်ထောင်နေတဲ့ကောင်းကင်နိုင်ငံတော်ဆိုတာကလာမယ့်အနာဂတ်ကာလရောက်လို့ရှိရင်နေကြီးပေါ်မှာထင်ရှားမဲ့နိုင်ငံတော်ဖြစ်တယ်။ထာဝရအနာဂတ်ရောက်သွားရင်အဲ့ဒီနိုင်ငံတော်ဟာဘာဖြစ်သွားမလဲဆိုတော့ယေရုရှလင်မြို့တော်ဖြစ်သွားမယ်။ချစ်ဖွယ်သောမြို့၊တန်ရှင်သောမြို့ဖြစ်သွားမယ်။